စကိုင်းတိုင်းဒေသကြီးမွန်ရွာခရိုင်ပြည်ကြားရေးနှင့်ပြည်သူ့ဆန်ရေးဦးစီးဌာနနှင့်မွန်ရွာခရိုင်ပညာရေးမှုတို့ပူးပေါင်းပြီးကလေးများကာယညာနာဘတ်ဆောင်ဖွံ့ဖြိုးတိုးတက်စေရေးအတွက်ရည်ရွယ်၍ရွေရသည့်အချိန်ကမကြီးပိုစတာရေးဆွဲနည်းတင်တဲ့အမှတ်စဉ်1မြင်းဆောင်2023ဖွံ့ဖြိုးကိုမတ်လ22ရက်နေ့နနက်10:00အချိန်ကမွန်ရွာခရိုင်လူထုချေပြုဗဟိုဌာန Community Center ခန်းမမှာပြမပြုလုပ်ခဲ့ကြောင်းသိရပါသည်အခမ်းအနားမှာမွန်ရွာခရိုင်ပြည်ကြားရေးနှင့်ပြည်သူ့ဆန်ရေးဦးစီးဌာနမှလက်ထောက်ညွှန်ကြားရေးမှူးဦးမြင့်နိုင်စိုးကတင်နန်းဖွင့်လှစ်ရခြင်းနှင့်ပတ်သက်၍တက်ရောက်လာတဲ့တင်နန်းသားကျောင်းသားကျောင်းသူလေးများအနေနဲ့ပကြီးပိုစတာရေးဆွဲနည်းများကိုအခြေခံမှစတင်၍စနစ်တကျရေးဆွဲနိုင်ရေးအတွက်တင်နန်းနည်းပြဆရာဤတင်ကြားပေးမှုများကိုအထူးအလေးထားတင်ကြားတင်ယူစေပြီးလက်ဆင့်ကမ်းမျှဝေပေးနိုင်အောင်ကြိုးစားပေးကြစီလိုကြောင်းနဲ့ဗကြီးကာတွန်းပိုစတာပြိုင်ပွဲများကိုလည်းပါဝင်ရှင်ပြိုင်ကြရန်တိုက်တွန်းပြောကြားခဲ့ပါသည်ဒီသဏ္ဍာန်ဖွင့်လှစ်ရခြင်းနဲ့ပတ်သက်၍လက်ထောက်ညွှန်ကြားရေးမှူးအမြင့်နိုင်စိုးကခုလိုရှင်းလင်းပြောကြားခဲ့ပါတယ်။ဒီကနေ့ကျွန်တော်တို့မွန်ရွာခရိုင်ပြည်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနလူမှုချေပြုဘုံဌာန Community Center ခန်းမမှာမွန်ရွာခရိုင်ပြည်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနနဲ့ခရိုင်မြို့နယ်ပညာရေးမှူးတို့ပူးပေါင်းပြီးတော့မှမွန်ရွာစီအခြေခံပကြီးပိုစတာရေးဆွဲနည်းတင်နန်းဖွင့်လှစ်ခဲ့တာဖြစ်ပါတယ်။ဒီကနေ့တင်နန်းမှာကျွန်တော်တို့အခြေခံပညာမူလတန်းအလဲတန်းအစီပေါ့နော်။ကျောင်းသားကျောင်းသူစုစုပေါင်းတင်နန်းက30အရောက်ခဲ့တာဖြစ်ပါတယ်တင်နန်းကာလကတော့22ရက်3လ2023ကနေပြီးတော့မှ31ရက်3လ2023အထိစုစုပေါင်း10ရက်ကြာတင်ကြားပူးခြားပြီးတော့မှဖြစ်ပါတယ်အခြေခံပကြီးပူစာရေးဆွဲနည်းတင်နန်းဖွင့်လှစ်ရခြင်းရဲ့ရည်ရွယ်ချက်ကတော့ကျွန်တော်တို့အခြေခံပညာကျောင်းများမှာရှိတဲ့ကျောင်းသားကျောင်းသူလေးတွေအတွက်ပုံဆွဲရေးသားနည်းလေးတွေနောက်ပြီးတော့အခါကြီးရည်ကြီးတွေမှာဒီဒီဆိုင်ရာမှုရေးဆိုတာလွယ်သုံးမှုနဲ့တရားမဝင်ရောင်းဝယ်မှုတိုက်ခိုက်ရေးအခမ်းအနားအထိမ့်မဲ့တွေလိုဟာမျိုးပေါ့နော်လူပြိုင်ပွဲတွေမှာကျွန်တော်တို့တကယ်ကိုပါဝင်ရှင်တန်းနိုင်အောင်မို့လို့ကျွန်တော်တို့အနေနဲ့အချိန်ရေးဆွဲနည်းရစပြီးတော့မှတင်ကြားပို့ချပေးသွားတာပြင်နေတာဖြစ်ပါတယ်။မုံရခရိုင်ပြည်ကြားရေးနဲ့ပြည်သူ့ဆန်ရေးဦးစီးဌာနအနေနဲ့ဒီလူရသည်အချိန်ကညာကျောင်းနေပိတ်တဲ့ကာလမှာကလေးတွေညာနာဇာယိတဖွဲ့ဖြိုးတိုးတက်ရေးဗလာငါးရန်ဖွဲ့ဖြိုးတိုးတက်ရေးအတွက်အချိန်ကပကြီးရေးဆွဲနည်းတင်တန်းနေဖွင့်လှစ်နေတယ်လို့လည်းကျွန်တော်တို့အင်္ဂိစာခံမှာတင်တန်းနေနောက်ပြီးတော့လူငယ်လူရလေးတွေအတွက်အလုပ်ကံခွင့်လန်းနေရရှိဖို့ရတဲ့အလုပ်ကံခွင့်လန်းတင်တန်းနေကိုလည်းကျွန်တော်တို့ကဆိုင်ရမိတ်ဖက်အဖွဲ့အစည်းတွေတင်တန်းသားတွေနဲ့ပူးပေါင်းပြီးတော့မှဆက်လက်ဖွင့်လှစ်သွားမှာဖြစ်ပါတယ်အဆိုပါတင်တန်းတို့အချိန်ခံပညာမူလာတန်းအလဲတန်းတို့မှကျောင်းသားကျောင်းသူစုစုပေါင်း30ဦးတက်ရောက်ကြကမတ်လ22ရက်မှ31ရက်နေ့အထိတင်တန်းကားလာ10ရက်ကြာစာရွက်လက်တွေတင်ကြားပို့ချပေးသွားမှာဖြစ်ကြောင်းသိရပါတယ်မွန်ရွာခရိုင်ပြည်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနအနေနဲ့ကလေးများဉာဏ်ရည်ထက်မြက်စေရေးစိတ်ကူးစိတ်သားများကောင်းမွန်စေရေးထူးချွန်ထက်မြက်သောကျောင်းသားကျောင်းသူလူငယ်လေးများဖြစ်ပေါ်လာစေရေးတို့အတွက်ပုံမျိုးပြိုင်ပွဲများကဗျာရွပြိုင်ပွဲများကျင်းပပေးလျက်ရှိတဲ့ကဲ့သို့နွေရသည့်အခြေခံပကြီးပိုစတာရေးဆွဲနည်းတင်နန်းများကိုလည်းဖွင့်လှစ်ပေးလျက်ရှိကြောင်းသိရှိရပါသည်ဒီသတင်းကိုမွန်ရွာခရိုင်ပြည်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှရိုက်ကူးပေးဖို့ရာဖြစ်ပါတယ်ရှင်